Maybelline Hyper Glow Mascara ထူရဲတဲ့ Jade Volumizing Formula နဲ့အသက်လူနိုင်ကြကိုနှင်းကိုထိနာပြီးရဲဝစွာနဲ့အပူဒဏ်ချွေဆွဆွမှုနဲ့မွေးရောင်အန်တုနိုင်တယ်အမြဲတမ်းကော့တက်နေမယ်ပုံမပြတ်ဘူး Maybelline's Hyper Glow Mascara only from Maybelline New York အဲ့လိုမဟုတ်ပါဘူးဖန်းစားနိုင်သေးပါဘူးကိုကကူပဲဒီဟာလုံနေရောသိရမလားကျွန်တော်အားပေးပြည်သက်တွေပေါ့ဒါပဲပေါ့ကျွန်တော်နဲ့အဓိကအဲ့ကျွန်တော်ပြည်သက်တွေကကျွန်တော်တို့အဲ့လိုမျိုးချောလို့လှလို့မိုက်လို့အဲ့လိုမျိုးအားပေးကြတာထက်အဲကျွန်တော်ရဲ့ပုံစံပေါ့နော်ပုံမွေလေးလေးနေတယ်ကျွန်တော်တင်ကျင်တာတင်တယ်ရေးကျင်တာရေးတယ်ဒါမျိုးပေါ့ယောက်ျားလေးလည်းရှိရယ်မိန်းကလေးလည်းရှိရယ်ကျွန်တော်အားပေးကြတယ်ဆိုတာကျွန်တော်ရဲ့အပြင်ကကြိုက်တာကိုအားပေးကြတာပေါ့အဓိကကျွန်တော်အရန်ချောလို့လှနေလို့မိုက်နေလို့လည်းမဟုတ်ဘူးကိုကူကလည်းအဲ့လိုလည်းမခံယူဆိုတော့အဓိကကျွန်တော်နဲ့သူတို့နဲ့ရင်းနှီးွားတဲ့အပိုင်းလေးတွေရှိရယ်ကျွန်တော် we left တွေလည်းရှိရယ်ကျွန်တော် queue site တွေသူတို့အဲ့လိုမျိုးအများကြီးရှိပါအဲကြုံမှုရယ်အဲ့လိုမျိုးရယ်ရှိတယ်ပေါ့နော်အာဘေးကျန်တဲ့ပြည်သက်တယ်အာဘေးကျန်တာမဟုတ်ပါဘူးသူတို့အရန်နဲ့တက်အရန်နဲ့တက်လို့သူတို့တမုတ်ထားတာပေါ့အဲ့လိုမျိုးမြင်မှာဟုတ်အဲကျွန်တော်ကအဲ့ဟာဟိုအဲ့လိုမျိုးအမြဲတမ်းဝင်နေပေါ့သူတို့ဘာလုပ်ချင်လဲတွေ့ရနေဂိမ်းဆော့ချင်လားပြီးလို့ရှိရင်ဂိမ်းဆော့နိုင်တဲ့သူကိုအခွင့်အရေးပေးတယ်ဘာလုပ်ချင်လဲတပုံတူရိုက်ချင်လားဟိုအဲ့လိုမျိုးလုပ်ပေးပြတဲ့အကြောင်းရင်းကလည်းဟိုကျွန်တော်တို့ဒါသူတို့အများကြီးကိုသူတို့မမှတ်မိနိုင်ပါမယ်သူတို့ကြောင့်ကျွန်တော်တို့အမြဲဟုတ်ပြောပြရမလဲဟိုကြိုက်တယ်ဆိုလို့ရှိရင်နှစ်သက်တယ်ပေါ့ဗျာကျွန်တော်ကြိုက်တဲ့အမှုပြချင်းလို့ကျွန်တော်တွေ့ရတဲ့အချိန်မှာကျွန်တော်သူ့တစ်ချိန်မဲ့တွေ့ချင်းတွေ့ကွင်းရချင်းလဲရမယ်နောက်တစ်ချိန်တွေ့ကွင်းရအောင်ခက်ခဲဖြစ်ချင်းလဲဖြစ်မှာပေါ့အဲ့တော့အခုချိန်မှာတွေ့တဲ့အချိန်မှာအဲသူတို့အတွက်အမှတ်တရဓာတ်ပုံလေးရသွားဆိုလို့ရှိရင်ဒါသူတို့ PD ဖြစ်တယ်ပေါ့ဒါကြောင့် GU design နဲ့လုပ်ပေးဖြစ်တာပါဟုတ်တခြားဘာမှတော့မရှိဘူးဟုတ်ဟုတ်အဲ့ဒါ game store ကြတာကျွန်တော် game store က9ယောက်ကအခွင့်ရရတယ်ဓာတ်ပုံဘယ်လိုပုံစံလေးနဲ့ရိုက်ချင်းလဲဆိုတော့အဲ့လိုသူတို့လုပ်ချင်တဲ့ပုံစံလေးပေါ့သူတို့ကဘာလုပ်ချင်တယ်တယောက်ကအဲ့လိုမျိုးချီပြီးရိုက်ချင်းလဲဆိုတော့ကျွန်တော်ချီလိုက်တာဗျဟုတ်အဲငြိမ်သွားရဆိုတာငြိမ်သွားတော့မဟုတ်ပါဘူးကိုတက်လှုပ်တဲ့လူတွေပေါ်လာတယ်ကိုရင်းငြိမ်သွားလို့ထင်တာပါပဲငြိမ်သွားတော့မဟုတ်အဲ့ပေါ်ကောကွယ်အဲ့လို online မှာတိတ်ပြီးတော့လေဖုံမထကျွန်တော်လေကိုလှုပ်ဆရာရှိအဲ့လိုဒီဘက်တိတ်မအားပြတ်တာလည်းပါဗျဒီကားရဲ့ဘက်ရောက်သွားတော့ပျောက်ပျောက်သွားတာကနေတွေပဲထွက်သွားတယ်ပုံနေလည်းတိတ်မတင်ပြတော့အဲ့လိုမျိုးじゃပါငြိမ်သွားတော့မဟုတ်ဘူးကိုတက်လှုပ်တဲ့လူတွေပေါ်လာတယ်ကိုရင်းငြိမ်သွားဒါကဘာမှမပြောချင်ပါဘူးသူပြိတ္တနဲ့သူပေါ်သူတို့လည်းသူတို့အားပေးပြိတ္တရှိလို့သူတို့ပောက်တာပေါ့ဒီလိုမျိုးပြောချင်ပါဒါကတော့အပိတပိတတော့ခွဲအပိုင်းနဲ့အပိုင်းနဲ့ခွဲကြပါမှာအနုပညာသမားကအပိတပိတတယ်ရှိတယ်ဒီ online site လို့အပိတပိတတယ်ရှိမှာကောင်းတဲ့ထင်တော့လုပ်ပေါ့ကိုရလာအကျိုးစားကိုယ့်ကိုဝယ်ဟိုနေဖြစ်ပေါ့အဲ့လိုမျိုးဟုတ်ဂရက်ကတော့ကျွန်တော်မကြောက်ပါဘူးဂရက်ကဘယ်လိုပြောမလဲမဟုတ်တဲ့ဂရက်ဆိုတော့ကြောက်တာပေါ့နော်အဲ့လိုမျိုးအဖွားခံရတယ်မဟုတ်တာပြောခံရတယ်ကြောက်တယ်ဒါပေမဲ့ကိုလှုပ်လိုက်တဲ့အရာတစ်ခုကြောက်ဂရက်ထားမျိုးတော့ကျွန်တော်တော့မကြောက်ပါဘူးဒါကတော့ရှိမှာပဲဟုတ်သူစိတ်ကျတဲ့ကျော့စိတ်ကျတဲ့တထက်တယ်ဖြစ်မယ်လို့ထင်တာပါပဲအဲဘယ်လိုပြောမလဲโอ้ด่าย้วยเฉยเนี่ยมาတော့ဟိုပြောပြရမလဲဟိုတွေးကြရย้วยเฉยတာတော့မဟုတ်ဘူးလေဒါအမေရဲ့စိတ်ထဲမှာဘယ်လိုမျိုးပုံစံလေးကြိုက်မလဲဆိုတော့ဒါသသမီးတိုင်းတည်တာပေါ့ဒါရို့မဟုတ်ကဟုတ်ကရို့အိမ်မတင်လာတော့ဘယ်အမေမှမကြိုက်ဘူးအခုကြည့်နေပြည့်တဲ့အမေလည်းကြိုက်မှာမဟုတ်ဆိုတော့လက်ခံနိုင်တဲ့အတိုင်းဒါလေးတစ်ခုထီတော့ย้วยเฉยပြမှာပေါ့ပုံမှန်လင်းလင်းမှာပဲကျွန်တော်တို့ရှိမှာလဲဖုန်းပြောတာအဲ့လိုမျိုးတွေရှိရဲအဲ့လိုမျိုးဟိုတို့ရောဟိုဟိုရင်တော့အမေကတော့ဒေါသကြီးရေပေါ့လေရည်သားထားတာပါညာအဲ့လိုမျိုးမကြိုက်ဘူး။ဘာမကြိုက်ဘူးဆိုသူမမြင်ရမတွေ့ရလို့လေဘလို့လူမျိုးနဲ့ရည်သားဖြစ်နေပါ့မလဲ။အခုတော့အကုန်လုံးပြောပြရတယ်။ကျွန်တော်လည်းဟိုရင်တော့မပွေတော့မရှုပ်တော့ဆိုတော့အခုတို့လည်းအခုလို့ပြောပြတယ်သူကဘာမှတော့မပြောပါဘူး။ကောင်းတယ်ဆိုကြရင်လက်ခံပါ။အဲ့အဲ့လိုပြဿနာတော့မရှိဘူး။ကျွန်တော်ကမမပွိုင်းလည်းမဟုတ်ဘူးနော်။ကျွန်တော်အမေကကျွန်တော်ယူလာမဲ့မိန်းကလေးတွေသူကချစ်မှာဗျ။ဒီလားအဲ့လိုမျိုးဆိုတော့တိတ်ပြဿနာမရှိဘူး။ကျွန်တော်အမေကသဘောကောင်းတယ်။သူကအဲ့လိုမျိုးဆိုတော့အဲပြဿနာမရှိတော့အရန်ချက်မှာအဲသမီးတယောက်ရရလို့သူသဘောထားမှာဟုတ်ဟုတ်အဲအချက်ကိုဦးစားပေးမှာပေါ့နော်ဒါကတော့ဒီလိုမျိုးရှိရဗျာအဲ့ဒါဟိုအချက်ဦးစားပေးမလားနှလုံးသားဦးစားပေးမလားဗာလဲအမေဦးစားပေးမလားအဲ့လိုမဟုတ်ဘူးဒါကအဲ saturation ပေါ်မှာမူတည်ပြီးတော့ပဲလှုပ်သွားမှာပဲဘာဖြစ်လို့ဆိုတော့ကျွန်တော်ကအဲ့လိုဟိုအမေကသဘောမတူတဲ့မိန်းကလေးပုံစံမျိုးပေါ့လားကျွန်တော်စိတ်ထဲမှာရှိနေမှာမဟုတ်ဘူးအဲ့တော့ဟိုဘယ်လိုပြောမလဲကျွန်တော်ကဟိုလိုပြောမလဲရွေးချယ်မယ့်နေရာကျွန်တော်အိမ်တော်ဦးစီးကောင်းတယောက်ဖြစ်နေတဲ့အရေးချင်းတွေကိုမှအပြည့်စုံသွားပြီဆိုလို့ရှိရင်ကျွန်တော်ကမိန်းကလေးတယောက်ကိုနှစ်တည်းတည်းထားနိုင်ပြီဆိုလို့ရှိရင်အမေကဘာမှပြောမှမဟုတ်တော့ဘူးဘာလို့လဲဆိုတော့သူ့ကိုယူလို့ကျွန်တော်ဒုက္ခမရောက်နိုင်တော့ဘူးလေအဲ့တော့ကကျွန်တော်အရင်ဆုံးပတ်စံရှာမယ်အဲ့လိုမျိုးကောင်းကောင်းကင်ကန်ထားနိုင်တော့မှယူလာပြီးတော့အမေကလေးတယောက်ကျွန်တော်တင်းတည်းထားနိုင်လည်းပြီးသွားပြီဘာမှရှော့မရှိတော့ပတ်စံကတော့နေရောညောင်ရှာနေရောညောင်ရှာရှာတယ်ကအခုကစုတယ်စုတယ်မေးကိုပေးတယ်အဲ့ feeling ကိုကြိုက်တယ်ဟုတ်အဲ့လိုမျိုးတော့မထားသေးဘူးကျွန်တော်အခုပတ်စံရှာလို့ကောင်းတယ်လို့ရှာလိုက်အောင်မယ်ကျွန်တော်ကကိုယ်တိုင်ကမယူအမေယူခိုင်းတော့ကျွန်တော်မယူချင်သေးဘူးဆိုတော့အဲ့ကျွန်တော်အခုချိန်ရဗျာအခုချိန်ယူရမယ်ဆိုဘယ်လိုပြောမလဲဘယ်လိုပြောမလဲအခုချိန်မှာယူစရာမလိုသေးဘူးလို့ပြောလို့ရတယ်ဗျာအများကြီးဗျာသိရမလားကောင်မလေးအများကြီးပဲလမ်းတာတော့ကျွန်တော်ပြရရွေးချယ်ရမယ်မသိသေးဘူးဆိုအခုချိန်မှာဒီလောက်ကဲလို့ကောင်းနေတယ်ငွေရှာလို့လည်းကောင်းနေတယ်ကို့အတိုင်းဝန်တငယ်ချင်းတွေရှိတဲ့အချိန်မှာယူလိုက်လို့ကတော့အဲ့ဒါယူတာပဲ
မယူခြင်းသေးဘူးလွတ်လပ်ပဲနေဟုတ်ဟာတီဝိုင်းလည်းမယူဘူးယာကျွန်တော်လုံးဝအဲ့လိုမျိုးလွတ်လပ်လပ်ပဲနေခြင်းချုပ်ချက်တာတော့ကျွန်တော်မကြိုက်ဘူးဒီလားအဲ့လိုမျိုးဟုတ်ဟုတ်